ာတုံးစီပြဿနာဆိုတာကကဘာကြီးမှာကတကယ်ကဘာမှာအာဂျင်နာထုတ်လုပ်တဲ့နိုင်ငံတွေကိုကြည့်လိုက်ကဘာမှာက WW3 တတိယကဘာစစ်ကိုကဘာကြီးကဥတည်နေတယ်ကျွန်တော်တို့ကမြန်မာပြည်တွင်းထဲမှာနေပြီးစက်သုံးစီကဘယ်လိုဖြစ်တယ်ဒေါ်လာကြီးကဘယ်လိုမြင့်တက်တယ်ငွေကြီးကဘယ်လိုဖောင်းပွားတယ်ဒါတွေကိုပဲပြောနေကြတာဒါအဲ့ဒီပြောနေတဲ့လူတွေကိုခင်ဗျားတို့ research and depression ကိုနားလည်လာလို့မေးကြည့်လိုက်အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့လောင်စာဆီပြက်လက်တာကကမ္ဘာစီးပွားပြက်ကက်ကြောင့်ဖြစ်ပြီးကမ္ဘာကြီးအကြောင်းမသိပဲလောင်စာဆီပြက်လက်နေတယ်လို့အော်နေသူတွေကိုအတိညာမဲ့တဲ့သူတွေလို့ပတုမကဆွဆွဲလိုက်ပါပြီရန်ကုန်မြို့တီလဝါစိတ်ကမ်းမှာစက်သုံးစီချမပေးသေးတဲ့အတွက်ပေါ့စာကားတွေရာနဲ့ချီပြီးတန်းစီဆောင်ဆိုင်နေရတယ်လို့ရင်မောင်းတွေစီကသိရပါတယ်မြန်မာတနိုင်ငံလုံးကို73စီဖြန့်ဖြူးပေးနေတဲ့တီလဝါစိတ်ကမ်းမှာအခုဩဂုတ်လဇန်ပိုင်းမှာစတင်ကစီတင်ပေါက်စာကွားတွေအများအပြားစီတင်ဖို့ဆောင်ဆိုင်နေရတာဖြစ်ပြီးအချိန်ကာလအဖြစ်တပတ်ကျော်ကြာမြင့်နေပြီဖြစ်တယ်လို့သိရပါတယ်နေ့က15ရက်ရှိတာနောက်တစ်ချိန်လေးဖြစ်ပါတယ်ပထမဆုံးက73စီပြတ်တာအာဒီအထက်ဒီဖြစ်မိတာဒီမှာနေ့စဉ်နဲ့မျှ73စီ73စီ73စီဘယ်မျိုးနဲ့မှ73စီတွေဝယ်မရတော့ဘူးဘယ်မျိုးနဲ့မှ73စီတွေပြက်လက်နေပါပြီဘယ်မျိုးနဲ့မှလူတို့ကဘလို့တန်းစီသေးရောဝယ်နေရတယ်ဆိုပြီးတော့ဓာတ်ပုံပေါ်နှစ်ပုံစစ်အောင်လူတို့ကိုစိတ်ဒုက္ခမကြောက်ရောက်အောင်နေ့စဉ်နဲ့မျှရေးသားဖော်ပြနေကြတယ်ဒီ73စီပြက်တာဘာကြောင့်ဖြစ်တာလဲဒီပြက်တာကိုဘလို့ဖြေရှင်းရမလဲဆိုတဲ့စိတ်ကူးကြံကြံယူတာမှလား73စီတွေကမပြက်ဘူးလားပြက်တယ်ဝယ်တန်းစီပြီးမဝယ်ရဘူးလားဝယ်ရတယ်ကျမကိုယ်တိုင်လည်းကျမကိုယ်တိုင်လည်းစီတန်းစီပြီးဝယ်ခဲ့ရတယ်ဟုတ်တော့73စီပြက်တာဆိုတာကကဘာကြီးမှာကတကယ်ကဘာမှာအာဂျင်နာထုတ်လုပ်တဲ့နိုင်ငံတွေကိုကြည့်လိုက်ကဘာမှာက WW3 တတိယကဘာစစ်ကိုကဘာကြီးကဥတည်နေတယ်ခင်ဗျားတို့ကမြန်မာပြည်တွင်းထဲမှာနေပြီးစက်သုံးစီကဘယ်လိုဖြစ်တယ်ဒေါ်လာကြီးကဘယ်လိုမြင့်တက်တယ်ငွေကြီးကဘယ်လိုဖောင်းပွားတယ်ဒါတွေကိုပဲပြောနေကြတာဒါအဲ့ဒီပြောနေတဲ့လူတွေကိုခင်ဗျားတို့ research and depression ကိုနားလည်လာလို့မေးကြည့်လိုက်ခေါင်းကုန်လိုက်အခြေကုန်လိုက်စက်သုံးစီတွေဘယ်လိုမြင့်တက်တယ်ဒေါ်လာကြီးတွေဘယ်လိုမြင့်တက်တယ်ရွှေသေးတွေဘယ်လိုမြင့်တက်တယ်ငွေကြီးဖောင်းမှုတွေဘယ်လိုမြင့်တက်တယ်မြန်မာငွေကျပ်တန့်မှုတွေဘယ်လိုကျဆင်းနေဆိုတာမျိုးနဲ့တာလူတို့ကိုစုပ်ပုံးအောင်ကြောက်မှုမဖြစ်ပြအောင်စိတ်ဒုက္ခမရောက်ရအောင်ပြောကြပေးမယ် research and depression ဆိုတာနားမလဲကဘာစီးပွားပြက်ကက်ဆိုတာကိုနားမလဲကဘာကြီးမှာအခုเนาะအဒီရုရှားယူရိန်းစပွဲเนาะအစ်စရေးပါလက်စတိုင်းစပွဲဒီပါလက်စတိုင်းအစ်စရေးပါလက်စတိုင်းစပွဲဆိုလို့ရှိရင်เนาะအီရန်လို့ပါပါလာပြီးတော့အရှိလေပိုင်းကနေပြီး WW3 ကိုကဘာတတိယကဘာစစ်တွေဥတည်နေတဲ့အနေထားเนาะကဘာမီးတော်တားကောင်ခြာနေနေတဲ့အနေထားကြတော့ဘယ်သူမှနားမလဲကြောင်เนาะမြန်မာလူမျိုးကျွန်တော်တို့မြန်မာနိုင်ငံလူလက်ရှိပြည်ပကနေဖြစ်ပွားနေတဲ့เนาะဆင်းရဲမွေးတိမ်မှုအဖွံ့ဖြိုးဆဲနိုင်ငံထဲမှာတော့မပါတဲ့နိုင်ငံအနေနဲ့မီဒီယာလို့ဖွံ့ဖြိုးပြီးကဘာစူပါပါဝါနိုင်ငံဟောအဲ့ဒါနိုင်ငံကြီးတော်မှာဘန်းနှစ်ခုပြိုလဲသွားတယ်ဆိုရင်ကဘာမီးတော်တားကောင်ခြာနေနေအမေရိကန်လိုကမ္ဘာခေါင်းကိုင်စူပါပါဝါဟောတာနိုင်ငံတော်ဘန်းတစ်ခုပြိုလဲတယ်ဆိုရင်ကမ္ဘာမီးလောင်တားကောင်ချနိုင်တယ်အခုလက်ရှိ73ဒီပြဿနာကြီးတုံလာတယ်ကမ္ဘာနဲ့အခွင့်အမှာတုံလာရတယ်ရေနံကြီးတဘာဝတက်ငွေကြီးတုံလာရဒါဆိုရင်ဘာဖြစ်မလဲအဲ့ဒီအနောက်နိုင်ငံတွေကစတီပင်းကွန်ထရိုးလုပ်မှုတွေရော့ကျလာတဲ့အတွက်နောက်အခုပြီးခဲ့တဲ့ရက်ကဆိုလို့ရှိရင်အမေရိကန်ကတရုတ်ရဲ့ထုတ်ကုန်တွေကိုဝင်ငွေခွန်စီးကျက်တယ်ဆိုတာမျိုးတွေဖြစ်လာတယ်ဒါဟာဘာကိုပြောတာလဲအကောက်ခွန်စစ်ပွဲတွေထိဖြစ်လာနိုင်တယ်ဆိုတဲ့အနေအထားကိုပြောတာဒီလိုမျိုးကဘာကြီးမှာဘာဖြစ်နေတာလဲမသိဘဲနိုင်ငံကဘာဖြစ်နေတာလဲမသိဘဲနဲ့ပြည်တွင်းလာမှာပဲရေတွင်းထဲကဖားတွေကကိုယ်နိုင်ငံစုဘူးမှုမဖြစ်ဖြစ်အောင်လို့ဆိုရင်ပူပန်မှုမဖြစ်ဖြစ်အောင်လို့ဝါဒပြန်ပြီးလုံဆောင်နေကြတယ်ဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဘယ်လိုအကောင်းဆုံးကင်တွယ်ရမလဲဆိုရင်စိတ်ကူးအကျဉ်းချုပ်နေမပေါ်ဘူးဆိုတဲ့ကဒီလူတွေကလူထုပဲကိုအမှန်တကယ်စေခနာမရှိဘူးဆိုတာထင်ရှားတယ်နောက်ထပ်တင်းတစ်ပုဒ်ကကျုံပြော ERD တိုင်းကျုံပြောမြို့နယ်မှာရခိုင်ပြည်နယ်တန်ခွဲဘက်ကနေခိုးဝင်လာတဲ့အကြမ်းဖက်33ကိုဖမ်းဆီးရမိပါတယ်เนาะအကြမ်းဖက်33ကို40မှ73ပေါင်း33ကိုဖမ်းဆီးရမိပါတယ်အဲဒီဖြစ်မိတာဒီမှာဆက်ဘယ်လိုရေးလဲတန်ခွဲကနေစစ်ပေးဆောင်လာတဲ့စစ်ပေးဒုက္ခတဲ့တွေကိုစစ်ကောင်စီကအင်းစင်းမတိုင်လို့အကြောင်းပြပြီးဖမ်းဆီးသွားပါတယ်ဆိုပြီးစစ်တပ်မုံဒီရေးလုပ်ကြတယ်ဒီလူတွေကစစ်တပ်မုံဒီရေးတော့ဝါရဖျက်ကြတာစစ်မုံဒီရေးစစ်ဆိုတာနဲ့ရောရှောင်မုံဒီနေရမယ်ဆိုတော့တတိညာကိုတော့လူတို့ရဲ့အုံနောက်ထဲကိုရိုက်သိမ်းလို့ဒီကြောင်ဆိုတော့ခင်ဗျားတို့ရိုးရှင်းနေမှပြောမယ်တကယ်လို့ရခိုင်ပြည်နယ်တန်ခွဲမှာစစ်ဖြစ်လို့ကျုံပြောကိုထပ်ပြေးတိတ်ဆောင်လာရဆိုပါစို့အဲအစင်းမတိုင်တာတည့်ရနှစ်ရမဟုတ်ဘူးတပတ်တိတိအဲအစင်းမတိုင်ပဲနဲ့တဏီယာတဲမှာစုပြုံပြီးတော့လာနေတယ်ဆိုတဲ့ကစစ်ပေးဆောင်နေဆိုတာကခလေးလည်းပိုင်ပါမယ်ခွေးလည်းပိုင်ပါမယ်အသက်ကြီးတဲ့လူလည်းပိုင်ပါမယ်ပိုးကြီးပွားကြီးတွေပိုင်ပါမယ်ဒါပေမဲ့အခုလက်ရှိတုံပြောမှာဖမ်းမိတဲ့အကြက်ဖက်တွေကနော်ယောက်ျားလေးရောမိန်းကလေးရောကအသက်20ကနေ40ကြာတကယ်ကိုအားကောင်းကောင်းပန်ကျမ်းမာတန်ဆွမ်းတဲ့လူတွေဖြစ်တဲ့အတွက်ဒီလူတွေကနော်တပတ်တိတိအဲအစင်းမတိုင်နဲ့တဏီယာတဲမှာခိုးဝင်နေတာဖြစ်တဲ့အတွက်ဒါတွေဟာပြည်ဖြတ်မိတာတွေရေးတယ်လို့တန်တွဲကနေထပ်ပြေးတိတ်ဆောင်လာတဲ့စစ်ပေးဆောင်တွေမဟုတ်ခဲ့အေယာတွေတိုင်းကျုံပြောမျိုးကိုဖျက်ဆီးရင်လို့ကိုဝင်ရောက်လာတဲ့အကြောင်းဖတ်သမားတွေကဖြစ်ပါတယ်ဆိုတော့ကအေရီကအေရီတိုင်းသားတွေနေတဲ့ကလည်းမိမိတို့မြို့လာလုံချုံရေးအတွက်အခုချိန်ကတိုးတက်ပြင်ဆင်ထားဖို့လိုပါတယ်။တုံပြော်မှာရှိတဲ့နော်လုံချုံရေးတပ်ဖွဲ့ဝင်တွေကိုလည်းလေးစားစွာနဲ့ဒီနေ့ကနေလေးပြပါတယ်။ရှေ့ဆက်မှာလည်းတခြားသောတိုင်းဒေသတွေနဲ့ဒီနေ့အထက်ကအေရီတိုင်းအထက်ကနော်မြို့နယ်အုပ်ချုပ်ရေးတောင်ရှိသူတွေအားလုံးကလည်းယခုကဲ့သို့ပဲစုံစမ်းစစ်ဆေးဖို့တော့အရေးယူပေးဖို့ကျွန်မတိုက်တွန်းလိုပါတယ်။နောက်တစ်ခုကနောက်ကောင်ကမေယုံကောင်းမေယုံကောင်းဆိုတာလည်းပဲဒီကျွန်တော်တိတ်နေမှာပါတော့နော်မေယုံကောင်းမြို့နယ်မှာအဲပြည်ပြည်ရိုင်းမှာမျိုးရေးလေမေယုံကောင်းမြို့နယ်မှာမြို့ဝင်အဲတရားတွေမှာစစ်စစ်ရိတ်ခိတ်တွေချပြီးတော့စစ်တပ်ကမှတ်ပုံတွေမှာပါတဲ့လူတွေကိုငွေ3000တောင်းပြီးတော့ပြန်လွှတ်တယ်ငွေ3000တောင်းပြီးတော့ဥပမာရခိုင်ပြည်ကွာဘက်ကနေပြီးတော့မေယုံကောင်းဘက်ကိုဝင်လာတယ်အဲ့ဒီလူတွေကိုမှတ်ပုံတွေမှာပါတဲ့လူတွေကိုငွေ3000ယူပြီးတော့မြို့တက်ကိုအဝင်ခံတယ်ဆိုတာမျိုးရေးထားတယ်ဆိုတော့ဒီလိုမျိုးလက်ပိတ်လက်ယူမှုတွေကတကယ်ဟုတ်ဤမဟုတ်ဆိုတာကိုကျွန်တော်တို့ကရေးသားပြီးသူဖြစ်တဲ့အတွက်အတိမပြုနိုင်ဘူးသို့တော့အဲ့ဒီလက်ပိတ်လက်ယူမှုတွေဆိုတာကငွေ3000နဲ့မိမိရွာတင်းရဲ့အေးချမ်းအေးကိုမဖျက်ဆီးပါနဲ့
我也当当的，妹妹也有话弟弟也在，妹妹都不话对，我也没在呀，没老公，老板的。没帮点是吧？这个偷塔，没帮点嘛吧的，路都丢了，不是工兵，知道吗？妹妹都没有话的，我问看嘛的，带动嘛的什么？他都不管拿出来，拿出嘛，那些咱们家里头，现在在印尼东西哦，是当处理啊，是得用的，早晚的打开家来洗牌。菜里边话没，拿出嘛，咱们家里头前面人家的，是当处理吧？是，其实拿出落地包，带过来把这边哦，店里里打个冷枪牌过来，特别。拿出嘛，也是在家，咱们家里头呢，包里头。 地包肉呢嘛，加派的，黄豆，打开也还有呢，东边个哎，红包底下那些内容，这边打开开吧。对呀，那些呢内容，红包底下那些内容，这边打开开的，多，一大笔都给不了，对，不了，拆开一下，哑巴也收掉，比片米呀，你那住，这样拍回来，当不当嘛，讨厌。所以他妈是哪里的？红包底下那些内容是，红豆龙骨，加派东港这边收的，知道吗？你那种东亚做的呀，你吧？你那啥，我家东亚做的，所以。 没路没米啊！啊，就那肉骨，路路都打铁板，塑料用来打铁板的，塑料皮皮的，那粘开的啊，哦嘛，说，红的龙骨，他刚对比那个，他刚对比，他刚听伢来说的嘛，红包底下那些内容说的，那种啊，那伢那伢的，没那个，这些天嘛的，没那个，我过来，现在还是那样的，这些天嘛的，第一波嘛，打不了的，粘开，那样伢在做，挑开点伢别的送的说的，他不撇的，说吧，那些第一波是路线那边啊，他外边有拿出啊，粘开外边个，打不了啊，都打开另外那边有表演，那些钱的，打不了啊，那边有米米嘛，是涨脱的，等于加下来，起码都五万八百的，粘开不过的嘛。